clava que mia de no diga por ahí está chapiavo yo me pide yo tiene que tú te mare de no ga mi usa drama ga ga phi ni lo ku khit ga di pu pu lao lo lin gwe me ya gwe pai sa ai no wi pao bian mu kai sa no ဟာသရီယာခုချိန်မှာကြီးစိုးနေကျွန်တော်အဲ့ဒီအရာတွေနဲ့မတူအောင်ပေါ့လေစိုင်းခိုင်ခိုင်မာမာနဲ့ရကျင်တယ်နော်ပရိသတ်လည်းအသိပညာတွေတခုအနုပညာသမားတယောက်နဲ့တာဝန်ကျေရှင်တို့ဒီကားလေးရိုက်တာပါပရိသတ်ခြိုက်တာမခြိုက်တာတော့ပရိသတ်ရဲ့ဆန္ဒတိုင်းမှာပဲကျွန်တော်စိတ်ထဲနဲ့ သူတို့စိတ်တက်နဲ့မချိတ်မိလို့ဟုတ်လေပရိသတ်မကြည့်ပြတာအဲ့တော့မကြည့်ကြဘူးအဲ့တော့ကျွန်တော်လည်းပရိသတ်ကြိုက်အောင်လေဒီဟာကြိုးစားထားပါတယ်နော်ကျွန်တော်ဟာကနည်းနည်းရှုံတင်မှုကြတော့ရှုံရှင်တွေကဝန်ထမ်းချင်းလေ ဒီလိုပတ်စံရလာမရလာဆုံးဖြတ်ပြီးတင်ရအတွက်ကျွန်တော်ကတော့ဘာသာနှစ်ခုနဲ့ဟိုရုပ်ရှင်သမားတွေပြောရုပ်တင်ရင်းတုံးနေဆိုရင်ရှင်တုံးနဲ့ထိုင်ကျွန်တော်မပါဘူးကျွန်တော်ရုပ်ပညာပရိသတ်တယောက်ကြီးအဲ့တယောက်မှပညာဟိုအသိဉာဏ်လေးတစ်ခုတိုးပွားပြီးလင်းလက်သွားရင်ဆိုရင်ကျွန်တော်ကျင်တတ်တယ်တယောက်ကြီးနှစ်ယောက်လေးလက်ကျွန်တော်ကမကြည့်ပဲနဲ့တော့ကျွန်တော်ပြကျင်တာလို့ပြလို့မရဘူး အဲ့တော့တို့ယောရှိယောရှိနေလို့ကြီးကျေးဇူးတော်ဒီယုံနေရှိတော့ရှိမှာပဲပရိသတ်ကြီးမှာပဲဒီကျွန်တော်တို့အနုပညာသမားတွေကပရိသတ်များများကြီးထပိစာကိုကျေးဇူးရှင်တယ်ကျေးဇူးရှိဖြစ်တဲ့အတွက်ကျွန်တော်တို့ကသူတို့အချိန်ကုန်ခံငွေကုန်ခံเนาะပြင်ပန်းခံပြီးလာကြည့်ရတယ်ကျွန်တော်တို့ကသူတို့အတွက်လည်းအကျိုးရှိတယ်เนาะ တင်ငန်းယူစရာရှိတယ်စင်ညာစရာရှိတယ်အတွေ့အခေါ်လေးတွေအသိဉာဏ်လေးတွေရတယ်ကျွန်တော်စူးစမ်းတာပါကျွန်တော်တင်ပြမှုကမပြောင်မြောက်လို့မရတော့တာတော့ကျွန်တော်ညံ့ဖြစ်မှုကျွန်တော်တော့ပြဿနာကိုလာကြည့်စေချင်ပါတယ်အဲကုန်းပြပစာကုန်းသွားတဲ့အချိန်တမ်းမယ်လို့ယူစားလို့ကျွန်တော်ယူစားပါ အခုနေရောက်နေတော့ဒါကတော့ဟိုကအဲ့လိုပဲပေါ့ဒီလုပ်ငန်းလုပ်နေတဲ့အတွက်ဒီလုပ်ငန်းကိုအမွေပေးခင်နေတာအငယ်ကဆုံးရှုံးသွားတော့ကျွန်တော်ဆုံးရှုံးမှုတခုကျွန်တော်ဆုံးရှုံးမှုတခုပါလေကျွန်တော်လိုပဲဘယ်လိုပရိသတ်ကိုနာကြည့်တဲ့ပရိသတ်ကိုအကျိုးပြုတဲ့လူဖြစ်စေချင်တယ်ပတ်စံရပြီးရောကွာဆိုပြီး ရိုက်ကြကြည့်တော့မင်းတို့မရိုက်နဲ့เนาะကိုယ့်ဘက်ကိုယ်ယူသားသားလှုပ်သားရတယ်ပရိသတ်ကိုမညာနဲ့เนาะတကယ်ကပရိသတ်ကငငညာကားတွေလည်းကြည့်တယ်ဘာမှကားတွေကြည့် ကားပေါင်းဆို YouTube နဲ့ဆွဲချီရတယ်အဲ့တော့ငါတို့သူတို့မမိတော်မှဗမာရုပ်ရှင်ဗမာအခြေအနေနဲ့ခုဗမာပြည်ဈေးကွက်ထဲတယ်ကျွန်တော်တို့လဲနေရတာ ကျွန်တော်တို့ဘုဆိုတာအင်မတန်ခဲရင်ပါလေ။ကိုကြစေကျွန်တော်တို့ဘာမှပရိုဂျူဆာတွေမတတ်နိုင်ဘူး။ဒီကားဆိုလဲကျွန်တော်စရိုက်နေရ။စံစံချင်းစံညွှန်းပြီးအောင်လို့ရိုက်မယ်ပေါ့။အဲ့တော့အကုန်ခံပြီးရိုက်ပါလေ။မျော်လင့်ပါလေနိုင်ငံသားဘိုးဘိုးလေကျွန်တော်။ဒီစီကောဒီတော့ကျွန်တော်နားမလဲပါဘူး။အဲ့ပရိုဂျူဆာတော့အဲ့နားရအောင်တော့ဆွေစင်းထိုင်နေစဉ်းစားပေးပြီ။ ငါကတော့နိုင်ငံများတိဖြတ်နေတယ်။မြေရလောက်ပြီးဆိုတော့အခုအင်္ဂလိပ်စံတိုးတာ။ကျွန်တော်ခွေရရတယ်။နိုင်ငံများဝဲတော့ဖြစ်စီပါဖြစ်စီဝင်တိုးတယ်။ဒါမှအိန္ဒိယကားတွေမလီဘူး။ရင်းတော့အိန္ဒိယရုပ်ရှင်။အိန္ဒိယနိုင်ငံရုပ်ရှင်။အမောင်မကျော်နိုင်ဘူး။အခုကျွန်တော်တို့ကရုပ်ရှင်တကား
yaide kongja zayika. Wario ga yaide sachin de bo fighting the scene. Ari nguje lao ko ma thong nai. Kabao to bo so a mi da ko. Atap pinya ba ya le chano ro ma. Imdan ne ba. Yau shin pinya ne pat sa. Yan ne khet mi ha no. ID khet phin ne. A da ri lai bo chano ro ma tin ma. เปี่ยวเหมี่ยวเปี่ยวเหมี่ยวเหมี่ยวผิดออกเตนนั้นไปแล้วคุณเอาไปลุงเหงรีโกเจยน่ะกูตั้วไปปัญญาเต็มที่มายกขึ้นมาไปเปลี่ยนแยกจะมาจินน่ะบาแล้วจุซอบาดีกันง้าวส่วนลุงเหงรีบาเวอียกขึ้นอ้าวมาอีเลยบาเอ็มน่ะก้าวมาแล้วขับมาแล้วตัวละมิตรตาเตียขอชูตัวตริษันตะกองมาถั่วท้าได้มิตร ตอนนี้สิยากูบ้ามายาเลยไม่ใช่เนาะพิจิตรน้องมิตรสิอะไรที่จะบ้ามากูจะกูว่าเป็นมิตรสิเสียตัวละจะนักการอะไรลูกเว้ยที่สักก็มิตรมีอยู่มิตรอยู่ตัวท่าเรื่องมิตรเนี่ยก็มิเสียนี่พิจิตรน้องมิตรเนี่ยอะไรเว้ยจะน้องจีบใจละบูดาเดียวอย่ามิตรเดียวจีมาเลย อาจจะมีแต่ช่วงที่จะมาอาจารย์ก็จะมีจีนอะไรก็รู้เรื่องช่วยมาแต่ช่วงนี้ก็มีอะไรได้บ้างฉะนั้นมันมีอะไรอะไรเว้ยอาจารย์ได้ยังรู้ได้ไหมผู้เชี่ยวชาญก็ได้ก็ได้จะมีเจ้าท่าไปเลยปัญญาเต็มไปเลยก็จะว่ามันมีอะไรบ้างถ้าบ้าไปไอ้ผู้เชี่ยวชาญไม่ได้จะยังไงอะไรอุตส่าห์ไปบินลงจากฉะนั้นว่า เราช่วยพี่ว่ามันจะดีนุบิญญาเราสุดเราช่วยพี่ดูเจน่าเราว่าไหมพี่ดูใส่ดอกพี่เราหนุบิญญาเราเนี่ยมันเล่าพวกไอ้ยี่จีฉะนั้นเราว่าการีมาคุจิยาการีมาใส่ดอกที่ตัวเราไม่เอาเนาะนั่นเราสังหารคุณนี่ก็แล้วสมัติเราชีวะเลยลิงเวไม่ยากเลยเนาะไอ้น้องยี่พ่อพี่เราไอ้การีเจ็บ นับไปตัวเจ็ดละตัวไม่มากูอยู่กูไม่มาตัวอยู่อะไรเลยนะจ๊ะแล้วพม่ามู่เนี่ยเป็นรู้มันมันไกลเดียร์เลยเนาะอะไรเจ็ดละมีอะไรอะไรมีอะไรเลยปฏิทินกันเล็กขันจีไอ้ตัวเจ้าจะน้องสิมกองจะน้องนุบิญญาจ้าจะมีว่าพี่มันไม่ชิวมั่งเลยแต่แค่พี่เป็นจะน้องมันมีอมานาเทปูโซ่เลยกันจ้าเลยสิ ถ้าเรียกมีอาบิดูพิจารณาเดี๋ยวนะไม่พิจารณาเดี๋ยวนะพิจารณาจะมาพิจารณาชาบิพิจารณามาพิจารณามาเส้นเราปัจจัยยาบุอุติเป็นใหญ่ไอ้ตัวจับเส้นมีความที่จะก้าวจีบว่าเราจะโน่อะไรบ่ได้การเรียนเรียนพิจารณาบ่ได้เนาะมุ่ยเสวะมีสมบุอาจารย์ยาการใช้มุ่งอะไรประมาณนี้เนาะ โลกอะไรมาที่เรื่องมวยแบบสมเพียรทาร์กิซาร์เลยเนาะใครเรื่องมวยสบายบ้ามันมันที่มวยจ้าจ้าก็เลยเดียร์ไอ้ดูการ์ยาเก่งเวทีใช่ไหมอาจารย์จอมที่อะไรที่มาเลยเพื่อไม่ได้รู้สวยไม่ใช่มีไม่ใช่สักการ์ดกองบาร์เลยไม่บอกมาแบบเดียร์ดอมมันไม่ได้หรอกสักการ์ดกองบาร์เลยไอ้ก็เลยผิวผิวสิ้นเนี่ย ชีมาช่วยมวยอะไรไม่ได้เดียวพี่อะไรไม่ได้เดียวมวยไม่ปุ่งเลยถ้าจะจะน้องเป็นยังไม่ใช่ใช่ไหม